သူပြင်ကနေပြန်လာတဲ့အချိန်မှာတကားကြားမှာညှက်ထားခဲ့တဲ့တိတ်ပြားလေးပြုတ်နေတာကိုတွေ့လိုက်ရတယ်။တယောက်ယောက်သူ့ခန်းထဲဝင်သွားပြီဆိုတာသိလိုက်တာနဲ့လူစီကပပနတ်နတ်ပဲသူ့ရဲ့တနတ်ကိုရှော်ပြူသားအဝတ်ထုတ်ထဲမှာဝှက်ပြီးဘာမှမသိသလိုနဲ့အခန်းထဲဝင်သွားလိုက်တယ်။အခန်းထဲမှာတော့လူမိုက်ကြီး၃ယောက်ကသူ့ကိုစောင့်နေကြတာပါ။သူတို့ကလူစီကိုမွေးစီချက်ပေးဖို့အတွက်လာပြီးအဓမ္မခေါ်တာပေါ့။လူစီကလည်းမလိုက်ချင်တယ်လို့ပြောမူနေတော့သူတို့ကပို့ပြီးတော့လိုချင်လာကြတယ်။နောက်ဆုံးကျတော့လူမိုက်တွေကအဝတ်ထုတ်ထဲမှာဝှက်ထားတဲ့တနတ်ကိုရှာတွေ့သွားပြီးသူ့ကိုအတင်းအကျပ်ခေါ်ထုတ်သွားကြပါလေတော့။နှိပရိယေနဲ့အကွက်ရွှေချင်းတကယ်တော့လူစီကသူတို့ရှာတွေ့သွားတဲ့တနတ်ကိုအာယုံလွှဲဖို့အတွက်ပဲတမင်ပြတ်ထားတာပါ။တကယ်တနတ်အစ်စ်ကိုတော့ဗီဒီယိုပေါ်မှာတိတိကျကျဝှက်ထားခဲ့တာ။ဒါပေမဲ့အခြေအနေအရဖုန်းကိုပါတင်ခတ်လိုက်ရတော့သူ့အဖွဲ့နဲ့အဆက်အသွယ်ပြတ်သွားတယ်။လမ်းမှာကားမောင်းသွားရင်းနဲ့ရဲကားတစ်စီးကိုတွေ့လိုက်တဲ့အချိန်မှာလူစီကအကြံရသွားတယ်။ရဲတွေတတိထားမိအောင်လို့လမ်းစုံမှာကားကိုအရှိန်ပြင်းပြင်းနဲ့တမင်မောင်းချပစ်လိုက်တယ်လေ။၃မိဟောင်းဆွေဟောင်းနဲ့စုံတွေ့ချင်းရဲတွေကကားကိုတားလိုက်တဲ့အခါမှာကန်ကောင်းကျင်တော့ဖမ်းတဲ့ရဲကသူ့ကိုတီးတဲ့ Brad ဖြစ်နေတာပါ။ Brad ကလူစီလျှို့ဝှက်တာဝန်ထမ်းဆောင်နေမှန်းသိတဲ့အကြောင်းနှစ်ယောက်သားမက်ဆီမိတ်အချက်ပြပြီးပိုင်ပိုင်နိုင်တရုပ်ဆောင်ပြလိုက်ကြတယ်။ရှင်တို့ရဲတွေထိုက်ကျမကပို့ပြီးနားလေအောင်ပြောနိုင်ပါတယ်ဆိုပြီးလူစီကလူမိုက်တွေကိုယုံကြည်အောင်လုပ်ပြလိုက်တာပေါ့။ Brad ကလည်းဘာမှမသိသလိုနဲ့ဒီတစ်ခါတော့သတိပေးုံနဲ့လှုပ်ပေးလိုက်မယ်။နောက်ဆိုဖေးဖေးမောင်းဆိုပြီးလှုပ်ပေးလိုက်ပါတယ်။ဒီလိုနဲ့လူစီယာသူ့ရဲ့လှူဝတာဝန်ကိုဆက်ပြီးထမ်းဆောင်ဖို့အခွင့်အရေးရသွား